आलू में मिला वाकमिया दिने रो चनोगा बंगाल मा खना दाने वो धमा मो अले लारे अच्छे मा ते वो कुराई और दे खांगो ब्लू शाया मले ब्लू बोगिंग ते मी मुझे या मैसुराने तथा ती धार दिन नाले रुगो तो भी अभी वामे क्या नोगा टी वीडियो मा और दे खांगो अकोरा वसा तों भी भी ब्लू मियो सीधा दारे खांगो शाया मैसुरा अते दे लो भी अभी वामे लशी चनोगा बंगाल मा नीला सुरो बंगाल को वे उपमा था भी शाजी बामे कोगा तछा नहीं है तो फिर भी तछा म्यू तो फिर भी अकुछ चनोब जा रहा है नीरे दाएं शाजी नहीं मारे नौ तछा का होटे बुकिंग हो होटे याँ माँ वे छे चिंदुरे तो ले होटे याँ वे छे लो यारे होटे को बलो शायम ले सुरा हो ले म्याँ वे भी बामे क्या प्रथमा उसो गोरा रोबो ने सावा में जा दुगे माँ गोरा लो जाए लाई बामे पी इन चाला रहे थे आ गोरा रहे वो नरो वे मामे गोरा वसे चाला भी जोएं प्रथमा उसो चनो लैंग्वेज को भी बामे चनो तुम्हा इंग्लिश को भी बामे पी इन दी वसे मा प्या भी रहे थे नौ नुए वो बेंगवे जी ने प्या दे जिना रहे सोला को चनो वे बामे चनो हार और टाइम आ लशी ने ना फिर डर जाओ ठाइबक आज नो तो अच्छी आ सिंबिरा मोलो ठाइबक हुई भी बामे कुआ अलोमा मोलो तो इले ये मामू इरो मो पावे में यूएस डॉलर फिर से सिंगापुर डॉलर फिर से को ये नी रे मुझे म्योसा हो बीचे लो या वाले चुनाव रो ठाइबक भी लाई बामे तो लो म्योसा दें तब मैं भी सोलो शिंगे चुनाव रो आ होटे खें साशा बामे होटे खें शारे खामा चुनाव का रो प्योरा रे दामे बंगाल तो भी शामिल है। खान वो जो ना तेरे ने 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 माँ आम है लो जो ना लोले बामे दिमाग उसे जाए को आम है जुरिशन मोनो तेरे थेरा ने थेरा तो ने लिए सारे फिर विलो या बारे जो ना तेरे थे वे विले बामे पी इन लुगने याँ दे माले सो रहा हूँ दिमाग विचे लो या बारे जो ना का रो नहीं आओ लो ये ले बामे two dash one रो नहीं आओ खाने खाने लो जो ये ले बारे ये भी हैं search को नहीं बामे तुम्हारे खाने में आई वे चाला बाबी तुम्हारे चाला लगा ये चीज़ या तो ना हम रोशी है लो तो चाला बारे खाने में आई वे चाला बारे एट्टी ठे का जो ना लो डी शारा हो फिर आखें भी और चुनाव चिलो या बारे को आ को लोजने हाँ होती दीजिए जाता मैं बेबी और शालो या बारे को आ ये गुगन बारे खाऊं लोजना ला ब्रेकफास्ट बारे खाऊं लोजना ला डेज़ी ने नीचे खाऊं लोजना ला तमिल शालो या है तुम्हारे डिस्टेंस दूसरा डांस लो चाहिए ने को आ म्यूरे चारे निया मा खाऊं लोजना ला म्यूरे ने तू किलो मिला लोग वो इधर निया ना तमिल ने भी और शालो या है कोई निवाहु सोल्यूशन है कुआ बलूनिया में उमा कहाँ हो शाजिना ले वो ना दिमाग से खमोवे सोल्यूशन तो आ फूरी है वह सात आउट भी बोरे नहीं आलू तो आ प्योर प्योर भी जा है दिमाग डोमाउ इंटरनेशनल एबो सोल्यूशन है डोमाउ लीजे ने नी में खाउसन लैंस सोल्यूशन है टेंशारे नियारे शीरे सात आउट इज इधर तारे धामियो तो आप जा भी जा वाले जब आप टूनेम एरिया सोल्यूशन है म्यूरे जा रहे सिटी चंदा सुबह जा रहा भी है मसाटों सोल्यूशन है लेसरी नियालू तो आप जा रहे हैं धामियो को से चाय रिव्यू और चिलो या है रोंग ऑफ अमार और मां आली चके यारे खाने ला वेफर्स पारे खाने ला एबो ट्रांसपार्शी ये खाने ला धामियो ये पिटामा वेलो या है ताका प्रॉपर्टी फैसिलिटी वो ना इन्हें बारा से में बारा धामियो ये वो ना ये जी रेट फिटा तो कुआ पेमेंट ऑप्शन मां कुआ फ्री कैंसलेशन सो रहा हूँ युरा के लो शी कैंसलेशन को अखान वो मैं यूपी डालो कैंसल हो लो शी तो प्यार छह माह बीस या मलोरे खाने हो रही हो तो आप जा भी में ठीक पे अट होटल सो लो शी ना तो चुनारो का अखान का वो ऑनलाइन ही ले जो भी दास या मलोरे होटल याँ माँ को होटल वो डीए डीए मालाते में लो बुकिंग लो उठा भी होटल याँ डो माँ होटल का वो भी या माँ फिर बुक ना पे ले जा सो रहा करो चुनाव वाह बुक लो लाइटे तभी मैं ना तो पहला जा भी रहा माँ अखेंगा उच्ची यार आमिर उसे मैं तो वाह होटल याँ माँ बिया रहा रो महोगु जो भी रो
အခန်းကားကိုခြေရမယ်ဒါပေမဲ့ချက်ချင်းခြေစရာမလိုဘူးသူတတ်မှတ်ထားတဲ့ရက်အတွင်းမှာပေးရမယ်ဒီပေးနောက်ကကြတော့ကျွန်တော်ချက်ချင်းပေးရမယ်ဒါမျိုးတွေရွေးချယ်လို့ရတယ်ဒီမှာကိုကဒါကကြတော့ discount နေနဲ့ရှာတာပေါ့နော်နောက်ပြီးတော့နောက်တစ်ချက်ကျွန်တော်ပြောချင်တာကကိုကဘယ် location ရဟာကိုလိုချင်တာလဲဆိုတာကိုဒီ session map ဆိုတာကိုနှိပ်ပြီးတော့ကြည့်လို့ရတယ်ဥပမာအဖြစ်ကျွန်တော်တို့ကိုက central wall တို့ plat ပတူနန်းတို့နဲ့နေနေတာဆိုရင်အဲဒီမှာဒါဆို central wall တို့ပြပေးရတယ်ဒီမှာဒါဆိုပတူနန်း shopping area ပေါ့နော်အဲ့နေရာကြီးက hotel တွေကိုကဒီမှာဒီလိုအင်အားတွေကဘယ်ခန်းရောဘယ် hotel ရောဘယ်လောက်ရှိလဲဆိုတာမျိုးကြည့်လို့ရတယ်ကိုကဘန်ကောက်လာဖွင့်ဖို့ဆိုလို့ရှိရင်မြန်မာတန်ရုံကဒီနားလေးမှရှိရပေါ့နော်ဒီနားလေးမှရှိရဆိုအင်နာအခန်းလေးတွေလိုချင်တာဆိုရင်လည်းကွာနေပုံကြည့်ပြီးတော့အလွယ်တကူရှာလို့ရတယ်ဒါနေပုံကြည့်ပြီးတော့ရှာတဲ့နေလမ်းမှာအခုကျွန်တော်တို့ကကျွန်တော်ပြောရသလိုဈေးပေါ်တဲ့ဟာရှာခြင်းလေဆိုရင်တော့သူ့ရဲ့ဖစ်တာရိုးရှင်းတဲ့ဟိုကဒီမှာကိုလိုချင်တဲ့ဈေးနှုန်းဘယ်ဘလောက်ကနေဘလောက်တွင်ခန်းနေပဲပြပေးပါဆိုပြီးတော့ရိုက်ထည့်ပြီးရှာလို့ရတယ်နောက်တစ်ခုကဒီမှာ lowest price first ဆိုတာကိုရွေးချယ်ပေးလိုက်လို့ရှိရင်ဒီအဂိုရာမှာရှိတဲ့အဂိုရာ site မှာတင်ထားတဲ့အထည်ကဒီဘန်ကောက်တမျိုးလုံးမှရှိတယ်ဈေးအပေါ်ဆုံးဟိုတယ် hostel ကနေပြီးတော့စပြီးတော့သူကပြပေးမှဖြစ်တယ်ဒီမှာဆိုရင်114ဘတ်ဗာမျိုးတွေသူကပြပေးတာဖြစ်တယ်ဈေးအပေါ်ဆုံးဆိုတာကိုပြပေးတယ်အခုကျွန်တော်ကတော့ဈေးအပေါ်ဆုံးဟာကိုဘယ်လိုရှာမလဲဆိုတာကိုဘယ်လိုရှာလို့ရလဲဆိုတာပြောပြပြီးဈေးအပေါ်ဆုံးကိုကျွန်တော်တို့ကရှာတဲ့အခါမှာတခုသတိထားမှာ review တွေပေါ့နော်ကိုကဈေးပေါ်တဲ့ဟာကိုရှာရတာဖြစ်တဲ့အတွက်ကြောင့်ဈေးပေါ်တဲ့ခါနဲ့အားလျော်ကအားနည်းချက်တွေတော့ရှိကောင်းရှိမယ်အဲ့ဒီအတွက်ကျွန်တော်တို့က review ကိုတိကျကြည့်ဖို့ရည်ကြီးတယ် review ကဒီမှာဆိုလို့ရှိရင် very good ဆိုပေမဲ့ 7.1 ပဲရှိရဲဒီကောင်ဆိုရင် 6.5 ပဲရှိရဲ review score 8ထက်ကျော်တာကိုရှာပေးခြင်း ਨੇ ကျွန်တော်အနေနဲ့ကတော့ဒီမှာဆိုရင်လည်းသူကဒါလေးကိုနှိပ်ကြည့်ုံနဲ့တန်ရှင်းမှု location facility service ဒါတွေရဲ့ rating တွေကြည့်လို့ရတယ်ဟုတ်ပြီကျွန်တော်တို့ဈေးနှဲတဲ့ဟာကိုဘယ်လိုရှာမလဲဆိုတာကိုအခုပြောပြပြီဆိုရင်ကျွန်တော် best match ထဲကနေပဲအခန်းတစ်ခုကိုဝင်ကြည့်ပြီးတော့ဒီအခန်းကိုဘယ်လို booking လုပ်မယ်ဆိုတာကိုဆက်သွားကြည့်အောင်ကျွန်တော်အခုကအခန်းရှာပြီးတော့အခန်း booking လုပ်နေကိုဆက်ပြောပါမယ်အခန်းရှာတော့ကိုတော့ကျွန်တော် best match အနေနဲ့ပဲရှာလိုက်ပါမယ် lowest price first နဲ့ကျွန်တော်မရှာတော့ပါဘူးbest match day အနေမှာကျွန်တော်တို့ကကျွန်တော်ပြောထားခဲ့သလိုဟိုတယ်ရောက်မှငွေချေဖို့လိုမယ်အခန်းကိုရှာနေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီ fitter တွေတဲကဟိုအောက်ဆုံးမှာရှိတဲ့ payment option ကိုသွားမယ် pay at the hotel ကိုကျွန်တော်အမှန်ချစ်ချစ်ပေးလိုက်မယ်ဟိုတယ်ရောက်မှပေးလို့ရတဲ့အခန်းတွေကိုချပေးလာပြီချပေးလာပြီဆိုရင်ကျွန်တော်လိုတဲ့ကူကူပဲဥပမာပြမှာမလို့ဈေးနှုန်းကိုမကြည့်တော့ဘူးကျွန်တော်အပေါ်ဆုံးအဟာကိုပဲဝင်ကြည့်လိုက်ပါမယ်ဒီမှာဆိုရင်ဒါဟိုတယ်ရဲ့အခန်းတွေနဲ့ပတ်သက်ပြီးတော့ပုံတွေပါတယ်ကြည့်လို့ရပါတယ်အခန်းတစ်ခန်းချင်းစီရဲ့ပုံတွေလည်းကြည့်လို့ရတယ်ဒါကဟိုတယ်နာမည်ဒါဟိုတယ်ရှိတဲ့လိပ်စာကျွန်တော်တို့ဒါကိုဟိုတယ်ကဘယ်နာရှိတယ်ဆိုတာကိုမြေပုံမှာကြည့်လို့ရတယ်ပါဆိုရင် PDF ပါနားမဆို MRD ပါချက်ချာကြတဲ့နေရာမှာရှိတယ်လို့ပြောလို့ရပါတယ်ဟိုတယ်မှာပါတဲ့ facility တွေကိုကျွန်တော်တို့ဒီမှာကြည့်လို့ရတယ်ဒီမှာအခန်းရွေးတာပေါ့နော်ကျွန်တော်တို့အခန်းရွေးတာမှာသူကထိတ်ဆုံးမှာ superior ဆိုတဲ့အကြောင်းကိုပြပေးရတယ်ဒီမှာကျွန်တော်တို့ခုနရွေးခဲ့တဲ့အတိုင်းပဲ pay at the hotel ပေါ့နော်ဒီအခန်းကိုကျွန်တော်တို့ကယူလို့ရှိရင် hotel ရောက်မှပေးဖို့လိုမယ် free wifi ပါမယ် free cancellation ကို August 29ရက်နေ့ထိလုပ်လို့ရတယ် breakfast ပါတယ်ပေါ့နော်ဒါမျိုးရွေးလို့ရတယ်ပြီးရင်ကိုကဒီမှာဒီအခန်းရဲ့ပုံတွေကိုဒါကိုနှိပ်ပြီးတော့ကြည့်လို့ရတယ်သူကခန်းရဲ့ပုံကအတိအကျကြီးတော့မှန်မှာမဟုတ်ဘူးအနည်းဆက်ဆုံးဖြစ်လိမ့်မယ်
ပြီးရင်ကိုကဒီမှာအိယာရဲ့ဟာလည်းရွေးလို့ရတယ်အချို့ဟိုတယ်တွေကတော့ရွေးလို့ရကြမှာရမယ်ဂင်ဘတ်ဆိုင်အိယာတခုတည်းလားဒါမှမဟုတ်သူစင်ကယ်ဘတ်လားဒါမျိုးရွေးလို့ရမယ်ဒီမှာဆိုရင်လည်းခန်းထဲမှာပါတဲ့ facility တွေကိုဆက်ပြီးပြောထားတယ်နောက်ထပ်လည်းအခြားအခန်းတွေဒီမှာဟိုတယ်မှာရှိရတာကြီးရှိသေးတယ်အကုန်လုံးကတော့ပေးအပ်တဲ့ဟိုတယ်ကြီးပါပဲဒီဟိုတယ်မှာဟားလို့ရတဲ့အခန်းတွေပေါ့နော်အခြားအခန်း type တွေကိုလည်းရွေးလို့ရတယ်ဒီမှာကတော့ကျွန်တော်တို့ဒီဟိုတယ်ရဲ့အသေးစိတ်အချက်အလက်တွေကိုကြည့်လို့ရတယ်။ဒါဆိုရင် check in check out အတိုင်းကြီးကြည့်လို့ရတယ်။ check in က2နာရီ check out က12နာရီဒါမျိုးတွေကျွန်တော်တို့ကြည့်လို့ရတယ်။ဒီအောက်ဆုံးကတော့ဒီဟိုတယ်ကိုဒီဟိုတယ်မှာတည်မှုတဲ့လူတွေကမှတ်ချက်တွေဘယ်လိုရှိလဲ review ပေါ့နော်။ review ကဘယ်လိုရှိလဲဆိုတာကိုပြောတာပါ။ဒီမှာဆိုလို့ရှိရင် location score ဆိုလို့ရှိရင်ဒီ hotel ရှိတဲ့နေရာရဲ့ location ကဘယ်လောက်ထိချက်ချကြတယ်ဘယ်လောက်ထိကောင်းလဲဆိုတာကို review ပေးရတာပါ10မှတ်မှာ 9.4 ရတယ်ဆိုတော့တော်တော်ကောင်းပါတယ်အခန်းရဲ့ room comfort score အခန်းရဲ့တက်တောင်းတက်တာဖြစ်မှုကလည်း 97% ဆိုတော့တော်မြင့်တယ်လို့ပြောရမယ်ဈေးကလည်းမြင့်တာပေါ့တန်ရှင်းမှုအပိုင်းမှာလည်းတော်တော်ကောင်းတယ်ခန်းအကျယ်ဝန်းကလည်းတော်တော်ကောင်းတယ်တမျိုးတွေက review ပေါင်း 2000 ကျော်ရှိတယ်ဒီပေါ်မှာမူတည်ပြီးတော့ 8.7 score ရလာပါတယ်။ဟုတ်ပြီကျွန်တော်အခန်းပုံပြင်လောက်တာကိုသွားလိုက်ပါမယ်။ကျွန်တော်ဥပမာအနေနဲ့ဒီဟိုတယ်မှာအခန်း type က6မျိုးရှိတယ်။အခန်းပေါင်းက69မျိုး69ခန်းဂျန်နေတယ်။အဲ့ဒီကကျွန်တော်ဒီ superior အခန်းကိုကျွန်တော်ပုံပြင်တင်မယ်။ကျွန်တော်ကဒီမှာ reserve ကိုနှိပ်မယ်။ပေးရတဲ့ဟိုတယ်ဆိုတာကိုတခြားသတိထားပြီးကြည့်ပါ reserve ကိုနှိပ်ပါမယ်ဒီမှာဆိုရင်ကျွန်တော်တို့တဲမဲ့လူရဲ့အချက်လက်အသေးလေးကိုဖြည့်ပေးရမှာဖြစ်တယ်ကျွန်တော်ကတော့ code ဒီမှာတော့ code နံပါတ်ဖြည့်ပေါ့နော်ကျွန်တော်တော့ test user လို့ပဲဖြည့်လိုက်ပါမယ်အစမ်းပြပါဖြစ်တဲ့တော့ email ဆိုလဲ code email ကိုဖြည့်ပေးပါဒါမှ code email တွေကို booking information တွေပို့ပေးမယ်အဲ့ booking information တွေပါတယ်ဟာကို go print ထုတ်ပြီးတော့လေးစိတ်မှာပြရမယ်တန်ယုံမှာ visa တင်တဲ့အခါမှာပြရမယ်အဲ့ဘက်တော့ရေးကြည့်ပါတယ် email ကိုမှန်ကန်အောင်ဖြည့်ပေးပါဖုန်းနံပါတ်ဖြည့်ရပါမယ်မဖြည့်လည်းရပါတယ်ဒီမှာတော့ကျွန်တော်မြန်မာလိုရေးလိုက်ပါမယ်ဟောမြန်မာနိုင်ငံဖြစ်တဲ့အတွက်ကြောင့်မြန်မာလိုရေးလိုက်ပါမယ်ဟောဒီမှာဖုန်းဖြည့်လဲရပါတယ်ဒီနေရာမှာကတော့ကျွန်တော်တို့ကကိုကကိုတော့ဝယ်အောင်မဟုတ်ဘူးကိုရဲ့အချားတယောက်ယောက်အတွက်ခန်းကို booking လုပ်ပေးတာဆိုရင်ဒီလာလေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီးရင်တကယ်အခန်းမှာတဲမဲ့လူရဲ့နာမည်အပြည့်စုံကိုဖြည့်ပေးဖို့လိုပါတယ်ကျွန်တော်ကတော့ကိုတော့ပဲသူလုပ်မယ်ဆိုတဲ့သဘောအနေနဲ့လုပ်ဝယ်လိုက် booking လုပ်လိုက်ပါမယ်ဒီမှာကိုကခလေးတောက်တလာမတောက်တလာတာမျိုးတွေရွေးလို့ရပါတယ်အဲ့တော့အားလုံးပြပါပြီကျွန်တော်တို့ booking လုပ်ဖို့အချက်လက်ဖြည့်ပြီးတဲ့အခါမှာဒီမှာအသေးစိတ်လေးထပ်ကြည့်လို့ရတယ်အသေးစိတ်ဆိုတာနောက်ဆုံးအစင်အတွက် booking confirmation အတွက်ကျွန်တော်တို့အသေးစိတ်စစ်မယ်ကျွန်တော်ကတရက်နဲ့နှစ်ရက်အတွက် one room two attached ကျွန်တော်အကုန်လုံးစစ်ဆေးပြီးပြီဆိုရင်ကျွန်တော်တို့ booking လုပ်ပါမယ် booking လုပ်တဲ့နားမှာလည်းသူကဒီမှာစင်ရောင်လေးနဲ့ရေးပေးထားတယ်cancellation fee ကိုတဲ့28 August လ28ရက်နေ့အထိမကောက်ဘူးပေါ့နော်။ကိုကမတည့်ပြတ်တော့ဘူးဆိုရင် August လ28ရက်နေ့မတိုင်ခင် cancel လုပ်လို့ရတယ်။ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့က zero bet ဒီနေ့တရားမပေးစရာမလိုဘူး။ကျွန်တော်တို့က hotel ကိုရောက်တဲ့အခါကျတော့မှ refund ရမယ်ဆိုတာသူကပြောရတယ်ကျွန်တော်တို့ next final step ကိုနှိပ်လိုက်ရပြီ။ဒီမှာတော့ကျွန်တော်တို့ကိုယ့်ရဲ့ predicate ကိုဖြည့်ပေးရမယ်။ဘာလို့လဲဆိုတော့သူတို့ရဲ့ safety တို့သူတို့ယူရတာဖြစ်တယ်။ကိုကတော့ငွေကိုတော့ hotel ရောက်မှပေးရမှာဖြစ်တယ်။ကျွန်တော်တို့အကုန်လုံးဖြည့်ပြီးပြီဆိုလို့ရှိရင် book now and pay a property ကိုကျွန်တော်တို့နှိပ်ရမှာဖြစ်တယ်။ပြီးရင်တော့သူကဒီမှာပြောထားပါတယ်ကိုကို email ပို့မယ်ဆိုတဲ့အကြောင်းပြောထားပါတယ်။ဒါကတော့အကူရာမှာအခန်းပုံပြင်လုပ်နေပဲဖြစ်ပါတယ်
ဒါတော့ဆိုလုံလောက်ပြီလို့ထင်ပါတယ်ခင်ဗျာ။ဒါကြောင့် booking လုပ်တဲ့အခါမှာကိုယ့်ရဲ့ master card visa card ကိုဖြည့်ပေးရတာလဲဆိုရင်အခန်းဟာသူရဲ့ information စစ်မှန်မှုကိုသူတို့ဘက်ကစိတ်ချရအောင်ဖြည့်ပေးရတဲ့ဘောပါ။ fee cancellation လုပ်ခွင့်မပေးထားတဲ့အခန်းမျိုးကို booking လုပ်ထားမိပြီးကိုကမငှားဖြစ်တော့ရင် cancellation fee ကိုကိုကတ်ထဲကဖြတ်မှာဖြစ်ပါတယ်။ကဲလို့များကိုက credit card information တွေမဖြည့်ခြင်းမှုဆိုရင်အခုနားကကျွန်တော်ပြထားတဲ့ဗီဒီယိုမှာအခန်းရှာတဲ့အချိန်မှာ payment option ရွေးရပါတယ်အဲ့ဒီတဲက both without credit card ဆိုတာကိုရွေးပေးပြီးရှာဖို့လိုပါတယ်ဒါဆိုရင် credit card လည်းဖြည့်စရာမလိုဟိုတယ်အခန်းဟာကကိုလည်းဟိုတယ်ရောက်မှပေးလို့တူတူရဲ့အတွက်အဆင်ပြေမယ်ထင်ပါတယ်ကိုကိုအကိုဒါက email ပို့လာတဲ့အခါပို့လာတဲ့ hotel booking confirmation စာရင်းစာရွက်ကလေးကိုprint ထုတ်လာဖို့လိုပါတယ်ဒီနေ့ကျွန်တော်ပြောပြသွားတာက Agoda website ကိုသုံးပြီးရှာနီးကိုပြသွားပေးတာပါတခြား site တွေဖြစ်တဲ့ booking.com တို့ hotel.com တို့မှာလည်းအခုနီးလန်းကိုသုံးပြီးရှာကြည့်နိုင်ပါတယ်တစ်ခုနဲ့တစ်ခုကသုံးပုံသုံးနည်းအရင်ကြီးမကွာလှပါဘူးအဆင်ပြေကြမှာပါဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်လည်းအခုလိုဗီဒီယိုမျိုးတွေဖန်တီးမျှဝေပေးပါဦးမှာမို့ကျွန်တော် page လေးကို like and follow မလုပ်ရသေးရင်လုပ်ထားပေးကြပါဦးညာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ